မင်းတနေ့တရင်ကောဒါတွေပဲစီစဉ်တော့မှာနိုင်လေးပြတာအဲ့လိုစတော့ကြောက်လာရတင်ကောဆိုအများရန်တရာပို့သူနဲ့ကိုနေကလေရိုးရိုးတတားတွေအဲ့လိုမျိုးတွေဘာမှမရှိဘူအော်ကြိုက်တယ်လို့လုပ်လို့ရတယ်။ကြိုက်တာလုပ်လို့ရတယ်။နော်သူများရဲ့ဘဝရှေ့ဆက်လို့မရအောင်လုပ်တာနဲ့အရင်ရုံပါလေ။အောက်တန်းကြလို့နဲ့။မင်းဘီနာရှိခြင်းနဲ့ဆန္ဒလေးတစ်ခုပဲနူးညံ့တဲ့လက်ဆောင်နဲ့ကိုယ်ထွေးပွေးထားခြင်းနဲ့ဆုံးဆက်မဲ့ချစ်သွေးတဲ့ကိုယ်တန်ဖို့တတ်ချင်မေThe thing I'm my name Mina Mina You day do thing to me Say day Mina sen da da ngom ma shi mu la Di kai sa phet de la phet de la Mina sen da da u la kwa Ha The chip No so not the night day ရင်းနေတဲ့ main key ဆိုလို့မြက်ကလွယ်ဘယ်သူမှမမရှိတာကိုပါပဲလို့လို့ဒီနေ့ဘာကပဲဘယ်လိုတွေပြီးဆုံးဖြတ်ပါလဲတွေ့ဝင်နေတဲ့ချင်းညုံနဲ့ကိုခုတော့တိတ်နိုင်တယ်